Mesumyalo, Minglava, Emilumano, HTML5 attribute on Nanga Sony Bigade, Divumano attribute and Nanga Bungan Dude, formatting in your select your video of Pyae, Roger slide surely you lame. Is like you stuff from current slides or you lame. The breeze was she may please general found stein beyond a pibale. Found stein to be honest, let me be a way. Who are all Missouri delimit, Booby or two was in a pibale. Being italician, neither only she may be analyzing man and angle Missouri delimit, mean young David of pibale. Being strike she may strike her or no discount be the command on it. Uma Dola Diane Yaunau, no dollar she sent in Yaunakama, Dola Diao, strike Lobiame, Romulima Dome, Bonus Pay TDR or Asian Fima, name Donia would have met Don Royade, super secretion, super secret or time our fight to 8Q, a square, the Lumioniarima, no done. Wrote Pierre of House time Yonava. Be subsecretion, subsecretary, H2O, so Jijare, Lumioniarima, no subsecretary, don't yare. Be insertion, insert Internet, striking in any more than do me. Being the legal, striking in any more than do me. Lajagaro, general found side, cheese was the apivare. Smaller garo, found side, they was the apivare. Being group in Teddy Shime, group Ted Tiguro, no group Teddy Manuel Biogated. Did send in the ball of the Saban Pime, Span will chop your below pivare. Code in it, and Rosadio. Let's go for a cooling and bind the say LB, is in Judy, HTML, semi-qualified school, basic frame lemon, in Tidego, 010, HTML5, F4, MATTING formatting to go from your name. General bull you like me. FR3D2 1 CHANE channel to go to an essay me in browser rame refresh low like me. I'm using general slow mailing alama pibare. Also you go nale routine now that I tell it. Hi, this is ITA and I see I tell it so salary change brother refresh low ranking music this is I tell it so up here my people analyze you this it UNDR and analyze video say me into an essay maybe browser refresh low video range me alama pibare whatever she means strike she me strike STRIK strike to video dollar the strike low video bone this got 30 challenge
dollar 90ဆိုပြီးတော့ရေးလိုက်မယ်ပြီးရင် item လေးနဲ့ 30% ဆိုပြီးတော့ discount ဆိုပြီးတော့ရေးလိုက်ပြီးရင် control နဲ့စီမယ်ပြီးရင် browser မှာ run ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီလိုမျိုးလေးတွေ့ရမှာဖြစ်ပါတယ်ဒေါ်လာ100ကိုလို့ဖြစ်လိုက်တယ်ဒေါ်လာ90ဆိုပြီးတော့30% discount ပေးထားတာဖြစ်ပါတယ်အကြောင်းကျွန်တော်တို့ website မှာကြီးညာပြီးလို့ရပါတယ်ပြီးရင် mono space ရှိမယ် mono space ဆိုတော့ကျွန်တော် live break ခံလိုက်မယ် sorry Control Z ဒီဟာဆို live break ခံလိုက်မယ် mono space tt ရှိမယ်mono space ကို this is mono space mono space ဆိုပြီးတော့ control S နဲ့စီးလိုက်မယ်ပြီးရင် browser မှာ refresh လုပ်ပြီး run ကြည့်မယ်ဆိုရင်တော့ဒီလိုပုံစံလေးတွေ့ရမှာဖြစ်ပါတယ် mono space ဆိုတာကတော့ဒီစာတွေဒီကျွန်တော် select မိုက်လိုက်တဲ့ arms ကြီးဖြစ်ပေမဲ့ဒီ i နဲ့ select မှတ်တာချင်းဒီပဲစာအတူတူပဲဖြစ်ပါတယ်ဒါတွေကိုကျွန်တော် CM မှာတစ်ချက်ပြန်ပြီးတော့ရှင်းပြပေးပါမယ်ဒီသင်ခန်းစာကတော့ဒီသင်ခန်းစာမှာ mono space ဆိုတာဒီလိုမျိုးပုံစံဖြည့်ရတယ်ဆိုတော့ဒီတိုင်းရပါပြီအဲ့တော့နောက်ထပ်superscript ရှိမယ်အဲ့တော့ superscript ရေးမယ်ကျွန်တော်ဒီဟာဆိုပြီးတော့ library ခံလိုက်မယ်ပြီးရင် superscript ဆိုတော့ sub super လို့ဒီဟာနဲ့ sub ဆိုတာရေးထားရမယ်အဲ့တော့ကျွန်တော်HQ ရေးမယ်ဆိုတော့ Q ဒီနံပါတ်က8ပြီး control N နဲ့ဆင်မယ်ဆိုရင်ကျွန်တော်တို့နောက်ဆုံးမှာ refresh လုပ်ပြီး run ကြည့်မယ်ဆိုရင်တော့ HQ ဆိုတဲ့ဒီပုံစံလေးအဖြေရမှာဖြစ်ပါတယ်ပြီးရင် pre ရှိမယ် pre ဆိုတာကတော့တို့ font style ပြောင်းတာဖြစ်ပါတယ်ဘယ်လိုပြောင်းတာလဲဆိုတော့ကျွန်တော်run ပြပါမယ်အဲ့တော့ h1 နဲ့ကျွန်တော်ဒီတောင် run ပြမယ် this is h1 with UNDH OUT without pre NT pre element မပါဘဲနဲ့ရေးထားတဲ့ h1 ထက်ကိုကျွန်တော်တို့အရင်ဆုံး run ပြပါမယ် refresh လုပ်လိုက်မှဆိုရင်ကျွန်တော်တို့ဒီလိုမျိုးအဖြေရလာမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်က pre တက်နဲ့ကြောင်းကြည့်မယ်pre ဆိုပြီးတော့ pre တက်ခေါ်လိုက်မယ်ပြီး h1 ရေးမယ် this is h1 with pre ဆိုပြီးတော့ကျွန်တော်ရေးပြီး control N နဲ့ဆေးလိုက်မယ်ပြီးရင် browser မှာ run ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ font style mono space ပုံစံလိုမျိုးကျွန်တော်တို့အဖြေရလာမှာဖြစ်ပါတယ်ဒီချိန်နားလေးမျိုးလေးမှာလည်းပြီး super subscript ရှိမယ် subscript ကတော့ကျွန်တော်တို့H2O တို့ဘာညာတို့ရေးတဲ့ခါမှာသုံးပါတယ်အဲတော့ဒီဟာကို library လေးlibrary မှာခဏဘူးအဲတော့ဒီတော့ subscript ဆိုတော့ H SUB sorry SUB H2 ပြီးရင်ဒီဘက်က O ဆိုပြီးတော့ control N နဲ့ဆေးလိုက်မယ်ပြီးရင် browser မှာ refresh လုပ်ပြီး run ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီလိုပုံစံ H2 ဆိုပြီးတော့အဖြေရလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်command လေးတွေနဲ့ရှင်းတော့ရေးပြပြပါမယ်ဒါက EO LDBOဒါက ITA LIC ITL လေးဒါက UND ရ NE line strike ကတော့ဒီပဲထင်တယ်ဒီပဲဒါကmono
SBAC monospace ရှိမယ် is SUP super SCIMPD square ရှိမယ် SUB set SCIMPD subscript ရှိမယ် P ရှိမယ်အထိအဲ့လိုမျိုးမျိုးလေးမျိုးနဲ့အဲ့တော့နောက်ထပ်ကြည့်မယ်နောက်ထပ်က insert ရှိမယ် insert အဲ့တော့ကျွန်တော် INS ဆိုပြီးတော့ရေးလိုက်မယ်ပြီး FR3 B2 Y ဆိုပြီးတော့ control နဲ့ save လိုက်မယ်ပြီး refresh လုပ်ပြီးအကြည့်မယ်ဆိုရင်တော့ sorry insert က underline ပုံစံမျိုးနဲ့တို့သွားဆင်နေအောင်တွေ့ရအောင်ဖြစ်ပါတယ် underline နဲ့သွားဆင်အောင်တွေ့ရအောင်ကျွန်တော်ဆွမ်းပြောခဲ့တာကinsert က strike နဲ့တူတယ်လို့ပြောခဲ့တယ်ဒါပေမဲ့မှားပါတယ် underline နဲ့သွားတွေ့နေအောင်ကျွန်တော်တွေ့ရအောင်ဖြစ်ပါတယ်အဲ့တော့ insert ကိုရမယ်ထင်တယ်ပြီးရင် delete ရှိမယ်ဒီ under ပြီး WENCO sorry တော့ discount ဒီကောင်တွေ discount နေရာမှာသုံးလို့ရပါတယ်ဒေါ်လာ1000တန်ကိုအဲ့တော့30% discount ပေးမယ်အဲ့တော့ဘယ်လောက်ရမလဲဆိုတော့I ဆိုပြီးတော့30% ဆိုတော့900 sorry ဒေါ်လာ900ဆိုပြီးတော့ဖြေရမယ်ပြီးကျွန်တော်တို့ browser မှာ refresh လုပ်ပြီး run ကြည့်မယ်ဆိုတော့ဒီလိုမျိုးပုံစံလေးဖြေရမှာဖြစ်ပါတယ်ဒီလာကြရှိမယ်လာကြကတော့ font size ကြီးလာတာဖြစ်ပါတယ်အဲ့တော့အန်လေးကြီးရsorry လာကြက bit ဖြစ်ပါတယ် BNG bit အဲ့တော့ဒီ WHERE posters with DHERE with this word DHERE posters this way W1 way အဲ့တော့ဒါလေးကို control and save ပြီး browser မှာ refresh လုပ်ပြီး run ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ home site ကြီးလေးရလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အသေးသုံးကြည့်မယ်ဆိုရင်တော့ဒီဟာကိုပဲ control C နဲ့ save မယ်ပြီးရင် small small ဆိုပြီးတော့ control V နဲ့ paste လုပ်ပြီး control N နဲ့ save ပြီး browser မှာ refresh လုပ်ပြီးကြည့်မယ်ဆိုရင်တော့အသေးပုံစံမျိုးနဲ့ဖြေရလာမှာဖြစ်ပါတယ်အဲ့တော့ဒီနားလည်မျိုးထင်တယ် glue tag div ကတော့ဒီလိမ့်မယ်လို့ထင်တယ် span ကတော့ဘယ်လိုနေရာတွေမှာသုံးလဲဆိုတော့ကျွန်တော်သုံးတဲ့နေရာကတော့ဥပမာ H1 နဲ့ကျွန်တော်သုံးလိုက်မယ်you are my SU sorry you are my sunshine SU and sun SHIN sunshine ဆိုတော့ဒီလိုမျိုးကြည့်လိုက်မယ်ကျွန်တော်က you နေရာဝင်တော့style လေးပြောင်းနေတော့အဲ့တော့ SPN span ဆိုပြီးတော့ရေးလိုက်မယ်ဒီ span လေးနဲ့မှာ YOU ထည့်လိုက်မယ်ပြီး C1 က color ဆိုပြီးတော့ sorry STYN style ဆိုပြီးတော့ C1 က color ဆိုပြီးတော့ HU A aqua ဆိုတဲ့အရောင်လေးကိုပြောင်းလိုက်မယ်ပြီး control နဲ့ save မယ်ပြီး browser မှာ refresh လုပ်ပြီးရကြည့်မယ်ဆိုရင်တော့ဒီလိုရောင်လေးနဲ့ရလာမှာဖြစ်ပါတယ်အဲ့တော့ဒီ HTML5 ရဲ့ formatting တက်တဲ့ကြောင်းနားလည်နေလို့ထင်တယ်ဒီငယ်ကတော့ဟုတ်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်